Hi မင်္ဂလာပါရှင်တခုလောက်မေးချင်လို့ပါတဲ့ဖုန်းစင်ကတ်နှစ်ခုကိုဖုန်းခေါ်ဆိုမှုမှာတကပ်ပဲပြလို့နှစ်ကပ်ပြအောင်ဘယ်လိုလုပ်ရမလဲတဲ့ဟုတ်ကဲ့ကျွန်တော်ဒါလေးကိုဘယ်လိုလုပ်ရမလဲဆိုတာပြသသွားမှာဖြစ်ပါတယ်ဥပမာကျွန်တော်ဖုန်း application နဲ့ဝင်လိုက်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တကပ်ပဲသူပြနေမှာဖြစ်ပါတယ်ကျွန်တော်ဖုန်းမှာနှစ်ကပ်ထိုးထားတာဖြစ်ပါတယ်ဒီလိုပြလိုက်မယ်ဆိုရင်ဒီထဲမှာကတ်တကတ်ကိုပဲသူပြနေတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမှာမန်တကယ်ထိုးထားတာကျွန်တော်ကတ်က MPT တကတ်နဲ့မိုင်တဲတကတ်ထိုးထားတာဖြစ်ပါတယ်အဲကြောင့်ကျွန်တော်ကတ်နှစ်ကတ်လုံးပြအောင်အတွက် setting ကိုသွားမှာဖြစ်ပါတယ်ခင်ဗျာပြီးရင်ဒီမှာ sync card in mobile network ဆိုတဲ့နေရာကိုဝင်လိုက်ရမှာဖြစ်ပါတယ်ဒီမှာ default အနေနဲ့ number 1 sync card မှာ MPT ဖြစ်ပါတယ် default sync card ကိုမိုင်တဲကိုပြောင်းမယ်ဆိုရင်ဒီမှာ2ကိုပြောင်းလို့ရပါတယ်ဟုတ်ကဲ့ဒီနှစ်ကတ်စလုံးကိုကျွန်တော်ရွေးချယ်မယ်ဆိုရင်တော့ဒီနေရာလေးကိုမိတ်ဆွေပြောင်းအောင်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပြန်ဆက်ကြည့်ပါမယ်ခင်ဗျာဟုတ်ကဲ့ backy နဲ့ကျွန်တော်ပြန်ထည့်လိုက်ပါမယ်ပြီးရင်ကျွန်တော်ဖုန်း application တွေကိုဝင်ပြီးတော့ကျွန်တော်စောစောလိုပဲငွေဆက်ကြည့်မှာဖြစ်ပါတယ်ဒါဆိုရင်ကတ်နှစ်ကတ်ပြနေဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီပုံစံတိုင်းမိတ်ဆွေအနေနဲ့ setting ကိုသွားပြီးတော့ဖုန်းရဲ့ setting ကိုသွားပြီးတော့ချိန်ထားလို့ရပါတယ်ခင်ဗျာမိတ်ဆွေများအားလုံးပဲအဆင်ပြေကြပါစေ